အားလုံးမင်္ဂလာပါကိုယ့်ရဲ့လုပ်ငန်းအတွက် Telegram Channel တစ်ခုကိုအသုံးချကြတဲ့အခါမှာဒီ Telegram Channel နဲ့ Telegram Channel ရဲ့ setting တွေကိုကြွမ်းကြွမ်းကျင်ကျင်အသုံးပြုတတ်စေဖို့ဒီ view လေးကိုလွှတ်လိုက်ရတဲ့ဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ရဲ့ Telegram Channel လေးတွေကိုဝင်လိုက်တယ်ပေါ့နော်ဝင်လိုက်တယ်ဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးမြင်ရမယ်အပေါ်မှာဆိုလို့ရှိရင်ကျွန်တော် pin post တွဲထားတယ်ဒီ pin post လေးကအပေါ်ဆုံးမှာပေါ်မယ်ပေါ့နော်ကျွန်တော်ကဒီ post လေးကို pin post တွဲထားတယ်ပေါ့နော်ဒါလေးကိုကျွန်တော်ထောက်ကြည့်လိုက်ဒီလိုမျိုးကိုယ့်ရဲ့ Telegram Channel ထဲမှာရှိရဲ့ post တစ်ခုကို pin post အနေနဲ့တွဲခြင်းတော့ဆိုလို့ရှိရင်ကို pin post တွဲခြင်းနဲ့ဒီ post လေးတစ်ခုကိုရှာလိုက်ပါเนาะ။ဒါဒီထဲမှာရှိရဲ့ post လေးတစ်ခုကိုပြပေးမယ်။ဥပမာအနေနဲ့ကျွန်တော်တို့ကဒီ post လေးကို pin post တွဲမှာပါเนาะ။ pin post တွဲခြင်းနဲ့ဆိုလို့ရှိရင်ဒီညာဘက်ပေါ်ထောင်မှာ1430ရှိရဲ့ဒါလေးကိုနှိပ်လိုက်။နှိပ်ပြီးဒီမှာဆိုလို့ရှိရင် pin ဆိုပြီးတော့ရှိရဲ့ပေါ့เนาะ။ဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ channel မှာဆိုလို့ရှိရင်ဒီ post လေးကဒီအပေါ်ဆုံးမှာပေါ်နေမှာပေါ့နော် pin post တွဲတာကြတော့ကျွန်တော်ဒီ channel ထဲမှာ post အနေနဲ့တင်ထားတဲ့ post တာလည်းဒီ1430ပေါ်မှာပေါ့နော်ကျန်တဲ့ YouTube link တွေအခြားပေါ့နော် TikTok link တွေကို share ထားမှာဆိုလို့ရှိရင်ဒီ pin post တွဲလို့မရအောင်ပေါ့နော် post အနေနဲ့တင်ထားမှာဆိုလို့ရှိရင်တော့ဒီမှာ1430ပေါ်တယ်အဲ1430ကိုနှိပ်ပြီးတော့ pin ကိုနှိပ်လိုက်မှာဆိုလို့ရှိရင်ကျွန်တော်တို့ channel ရဲ့အပေါ်ဆုံးမှာ pin post အနေနဲ့တွဲသွားမှာဖြစ်ပါတယ်ဒီ pin post ကိုပြန်ဖြုတ်ချင်တယ်ဆိုလို့ရှင်လေဒီမှာဆိုလို့ရှင် pin app ပုံစံလေးရှိရပါတော့ဒါလေးကိုနှိပ်လိုက်နှိပ်လိုက်မယ်ဆိုလို့ရှင်အောက်မှာ pin all message ဆိုပြီးရှိရဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှင်ဒီ pin post လေးကပျောက်သွားမယ်နော်နောက် channel ရဲ့ setting တွေကိုလေ့လာကြည့်လိုက်ရအောင် channel setting ကိုသွားချင်တယ်ဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီ channel name လေးကိုနှိပ်လိုက်ပေါ့နှိပ်လိုက်တယ်ဆိုလို့ရှင်ဒီလိုပုံစံမျိုးလေးမြင်ရမယ်အပေါ်မှာကျွန်တော်တို့ထည့်ထားတဲ့ description name ရှိမယ်ပေါ့နော်အောက်မှာဆိုလို့ရှင်ကျွန်တော်တို့ရဲ့ Telegram channel ကိုအခြားသူတွေကို invite လုပ်လို့ရမယ် link လေးကိုဒီကနေပြီးတော့ copy ကူးလို့ရတယ်နော်ကိုကကိုရဲ့ Telegram channel ကိုအခြားတရားရောက်ကိုဒီ join စေချင်လို့ကိုရဲ့ Telegram channel link ကိုပေးချင်တယ်ဆိုလို့ရှိရင်ဒီ invite link လေးကိုနှိပ်လိုက်ပါနှိပ်ပြီဆိုလို့ရှိရင်အောက်မှာဆိုလို့ရှိရင် copy link ဆိုပြီးပေါ်တယ်ပေါ့နော်ဒါလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ကို Telegram channel ရဲ့ link ကို copy ယူပြီးတော့အခြားတရားကိုပို့လို့ရမှာဖြစ်ပါတယ်နောက်အောက်မှာရှိတာတော့ notification ဖြစ်ပါတယ်ဒါလေးကိုအွန်ထားမယ်ဆိုလို့ရှိရင်ကိုရဲ့ Telegram channel မှာရှိတဲ့ activity တိုင်းကို notify အနေနဲ့ပြပေးမှာရှိပါတယ်အောက်မှာရှိတာ subscriber ဖြစ်ပါတယ်ဒါကတော့ကိုရဲ့ channel မှာ subscribe လုပ်ထားတဲ့ subscriber တွေကိုဒီထဲမှာကြည့်လို့ရမှာဖြစ်ပါတယ်Now အောက်မှာတော့ administration ဖြစ်ပါတယ်သူကတော့ကျွန်တော်တို့ page နဲ့တွေ့ရပါတော့ page မှာကျွန်တော်တို့ admin ခန့်တာလို့လုပ်ချင်တယ်ဆိုလို့ရှိရင် page asset ကိုသွားတယ်လို့ပဲဒီကိုရဲ့ Telegram channel ကိုအခြားသူတရားရောက်ကို admin နေနဲ့ခန့်ချင်တယ်ဆိုလို့ရှိရင်ဒီ administrator ကိုနှိပ်လိုက်ပါတော့နှိပ်လိုက်တဲ့ခါမှာဒီလိုပုံစံမျိုးလေးမြင်ရမယ် admin နေနဲ့ခန့်ချင်တယ်ဆိုလို့ရှိရင် add admin ကိုနှိပ်လိုက်ပါတော့ဒါဆိုလို့ရှိရင်ကိုရဲ့ contact ထဲမှာရှိတဲ့လူတွေကိုပြပေးမယ်ဒီထက်ကလူတွေကိုခန့်ချင်တယ်ဆိုလို့ရှိရင်လည်းကိုခန့်ချင်တဲ့ဒီလူကိုနှိပ်ပြီးတော့ admin နေနဲ့ခန့်လို့ရတယ်တကယ်လို့ကိုရဲ့ contact ထဲမှာမရှိတဲ့သူတရားကိုခန့်ချင်တယ်ဆိုလို့ရှိရင်လည်းဒီအပေါ်မှာရှိတဲ့ sub club လေးကိုနှိပ်ပြီးတော့ဒီ Telegram channel ရဲ့ username ကိုရိုက်ထည့်ပြီးတော့ကိုထည့်ချင်တဲ့လူကို admin နေနဲ့ခန့်လို့ရမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်တခုပြောစရာရှိတာက Telegram account နေမှာဆိုလို့ရှိရင် username ရှိတယ်ပေါ့နော်။ကိုရှာချင်တဲ့သူရဲ့ Telegram account ကိုရှာချင်တယ်ဆိုလို့ရှိရင်သူ့ရဲ့ Telegram account username ကိုရိုက်ရှာတယ်ဆိုလို့ရှိရင်လွယ်လွယ်ကူကူနဲ့ရှာလို့ရမှာဖြစ်ပါတယ်။ Telegram account ရဲ့ username ကိုကြည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီ Telegram account my profile လေးကိုဝင်လိုက်မယ်ပေါ့နော်။ဒီမှာဆိုလို့ရှိရင် my profile ဆိုပြီးတော့ရှိရပေါ့နော်။ my profile လေးကိုဝင်လိုက်မယ်။ဒီအောင်မှာဆိုလို့ရှိရင် username ဆိုပြီးတော့ဒီမှာကျွန်တော် Telegram account ရဲ့ဒီမှာ username လေးရှိရပါတော့ဒီဟာလေးကိုရိုက်ရှာလိုက်မယ်ဆိုလို့ရှိရင်အခြားတရားရောက်ကကျွန်တော်ရဲ့ Telegram account ကိုလွယ်လွယ်ကူကူနဲ့ရှာလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ channel setting ဖြစ်ပါတယ် channel setting ကတော့ဒီ channel တစ်ခုလုံးရဲ့ setting ကိုဒီထဲမှာချိန်လို့ရမှာပဲဖြစ်ပါတယ်အဲ့တော့ channel setting လေးကိုဝင်လိုက်မယ်ဝင်လိုက်တဲ့အခါမှာအပေါ်ဆုံးမှာမြင်ရတာတော့ကျွန်တော်တို့ channel ရဲ့ name ပေါ့နော်ကိုယ့်ရဲ့ channel name change နေတယ်ဆိုလို့ရှိရင်ဒီကနေ change လို့ရမယ်ပြီးရင်ကိုယ့်ရဲ့ channel profile အသစ် change နေတယ်ဆိုလို့ရှိရင် set new photo နှိပ်ပြီးတော့ profile photo အသစ် change လို့ရမှာဖြစ်ပါတယ်နောက်ပြီးတော့ကိုယ့် channel ရဲ့ description ပြင်နေတယ်ဆိုလို့ရှိရင်ဒီမှာပြင်လို့ရမှာဖြစ်ပါတယ်နောက်အောက်မှာတွေ့ရတာတော့ channel type ဖြစ်ပါတယ် channel type ထဲကိုဝင်လိုက်ပါမယ်ဝင်လိုက်တဲ့အခါမှာဒီမှာအပေါ်ဆုံးမှာ channel တိုက်ရွေးပြရမယ်ပေါ့နော်ကျွန်တော်တို့ရဲ့ channel က private channel အနေနဲ့ဖွင့်မှာလား public channel အနေနဲ့ဖွင့်မှာလားကိုကတကယ်လို့ online class လုပ်တယ် online သင်တန်းတွေဖွင့်တယ်ကိုရဲ့သင်ခန်းစာတွေကိုဒီကိုရဲ့သင်တန်းတို့သင်တန်းသားတွေအတွက်တင်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ private channel အနေနဲ့ဖွင့်ပေါ့နော်ဒါမှမဟုတ်ကိုရဲ့ channel က youtube channel လိုမျိုး facebook page လိုမျိုး public အတွက် video တွေတင်တယ် content တွေတင်တယ်ဆိုလို့ရှိရင်တော့ public channel အနေနဲ့ဖွင့်ပေါ့နော်အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ private channel အကြောင်းကိုပြောပြပေးမယ်နော်အဲ့တော့ private channel ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ channel ကိုအခြားသူတယောက်ကို invite လုပ်ဖို့ကျွန်တော်တို့ရဲ့ channel ကို join ဖို့အတွက်ကမ်းလှမ်းခြင်းနဲ့ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် copy ယူပြီးတော့ကျွန်တော်တို့ရဲ့ channel link လေးကိုယူလို့ရမှာဖြစ်ပါတယ်တကယ်လို့ကိုက online class တွေဖွင့်နေကိုရဲ့တင်နန်းသူတင်နန်းသားတွေအတွက်ပဲဒီ video တွေကိုကြည့်စေခြင်းနဲ့ကိုရဲ့တင်နန်းသူတင်နန်းသားတွေ join တာကိုပဲကိုရဲ့ channel ထဲမှာရွေးပြီးတော့လက်ခံခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့က request link အနေနဲ့ link တစ်ခုဖန်တီးရမှာဖြစ်ပါတယ် request link ကဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ link တစ်ခုကိုကျွန်တော်တို့အခြားသူတယောက်ကိုပို့လိုက်တယ်ပေါ့နော်ပို့လိုက်တယ်ဆိုလို့ရှိရင်အဲဒီ link ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ channel
တွေကိုတန်းရောက်မသွားဘဲနဲ့ quest join ဆိုပြီးတော့ပေါ်မယ်ပေါ့နော်ကျွန်တော်တို့ဘက်က accept လုံးမှလက်ခံမှာသာလေသူဒီ channel တွေကိုဝင်လို့ရမှာဖြစ်ပါတယ်အဲ့တော့ကြည့်လိုက်အောင် quest channel link လေးဖန်ပြီးဖို့တွေ့ကျွန်တော်အောက်မှာရှိတဲ့ money invite link ကိုနှိပ်လိုက်မယ်အောက်မှာဆိုလို့ရှိရင် create new link ဆိုပြီးရှိရဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်တဲ့အခါမှာဒီလိုပုံစံမျိုးလေးမြင်ရတယ်ပေါ့နော်အဓိကတော့ဒီအပေါ်ဆုံးမှာရှိရ request admin approval ဆိုတာလေးပေါ့နော်ဒါလေးကိုဖွင့်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ channel ကို join လိုက်တဲ့လူကဒီ channel owner admin က approve ပေးမှသာလေဒီ channel တွေကိုဝင်လို့ရမှာဖြစ်ပါတယ်ဒီ request admin approval ဆိုတာလေးကိုဖွင့်ပြီးဆိုလို့ရှိရင်အောက်မှာရှိတဲ့ create link ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင် request link လေးတစ်ခုဒီမှာပေါ်လာတယ်ပေါ့နော်ဒါလေးကိုနှိပ်ပြီးတော့ copy ယူလိုက်ဒီ link လေးကိုကို invite လုပ်ချင်တဲ့သူတွေစီကိုပို့လို့ရပါပြီဒီမှာဆိုလို့ရှိရင်ကျွန်တော်လက်တွေ့ပြပေးမယ်เนาะကျွန်တော်ရဲ့ channel link လေးကိုကျွန်တော်ဒီလူစီကိုပို့လိုက်တယ်ပေါ့เนาะပို့လိုက်တဲ့ခါမှာသူကကျွန်တော်ရဲ့ link လေးကိုနှိပ်လိုက်တယ်နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် join ဆိုပြီးတော့ tag မပေါ်ဘဲနဲ့ request to join channel ဆိုပြီးတော့ပေါ်တယ်ပေါ့เนาะဒါလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင် channel တွေကို tag မရောက်မသွားဘဲနဲ့ဟိုဘက် admin ကလက်ခံမှသာလျှင် channel တွေကိုရောက်มาဖြစ်ပါတယ်အဲ့တော့ကျွန်တော် request to join channel လေးကိုနှိပ်လိုက်မယ်နှိပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ channel ထဲမှာဘယ်လိုလက်ခံလို့ရမလဲဆိုတာကိုပြပေးပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော် channel တွေကိုပြန်သွားလိုက်မယ်ပေါ့နော်ပြန်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ channel ကို join ထားတဲ့သူတွေကိုရွေးပြီးတော့ဘယ်လိုလက်ခံလို့ရမလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ရဲ့ channel name လေးကိုနှိပ်လိုက်မယ်နှိပ်ပြီဆိုလို့ရှိရင်ဒီအောက်မှာဆိုလို့ရှိရင် join request ဆိုပြီးတော့ tag update လေးတစ်ခုပေါ်နေတာတွေ့ရပါလိမ့်မယ်ဒီ join request လေးကိုနှိပ်လိုက်ပါနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ channel ကို join ထားတဲ့သူတွေကိုဒီမှာပြပေးမှာဖြစ်ပါတယ်เนาะဒါကတော့ channel ကို join ထားတဲ့လူတယောက်တည်းရှိလို့မဟုတ်တယောက်တည်းပြပေးရပါတကယ်လို့အများကြီး join ထားတယ်ဆိုလို့ရှိရင်ဒီအောက်မှာအများကြီးပြပေးမှာဖြစ်ပါတယ်ဒီထဲမှာကိုလက်ခံနေတဲ့သူကိုကိုရဲ့ subscriber အနေနဲ့လက်ခံလို့ရမှာဖြစ်ပါတယ်ကိုကတကယ်လို့လက်ခံနေတဲ့ဆိုလို့ရှိရင်တော့ added to channel ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကိုရဲ့ channel ထဲမှာဒီလူက subscriber အနေနဲ့ရောက်သွားမှာဖြစ်ပါတယ်အဲ့တော့နောက်တစ်ဆင့်နေနဲ့ channel setting လေးကိုပြန်ဝင်လိုက်မယ်ပေါ့နော်ဒီ channel data ကိုပြန်ဝင်လိုက်မယ်နောက်တစ်ခုကအောက်မှာရှိတာတော့ restrict saving content ဆိုတာဖြစ်ပါတယ်ဒါလေးကိုဝင်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ channel ထဲမှာတင်ထားတဲ့ video တွေ content တွေကိုကျွန်တော်တို့ရဲ့ audience တွေကျွန်တော်တို့ရဲ့ subscriber တွေကဒီ video တွေကို save လဲလုပ်လို့ရမှာမဟုတ်ဘူး forward လဲလုပ်လို့ရမှာမဟုတ်ပါဘူးအဲ့တော့ဒီ tag လေးကတော့တော်တော်သုံးနေတယ်ပေါ့နော်ကိုယ့်ရဲ့ channel ထဲမှာရှိတဲ့ video တွေက private အတွက်ပဲတီးထန့်အတွက်ပဲသုံးနေတယ်ဆိုလို့ရှိရင်ဒါလေးကိုဝင်ထားမယ်ဆိုလို့ရှိရင်ကိုယ့် channel တွေရဲ့ video တွေအပြင်မှာလည်းမရောက်တော့ဘူးသူတို့ရဲ့ဒီ phone gallery ထဲမှာလည်း save လို့မရတော့ဘူးပေါ့နော်ကြည့်ချင်တယ်ဆိုလို့ရှိရင် download ဆွဲထားတဲ့ဆိုရင်တော့ဒီ Telegram app ထဲမှာပဲကြည့်လို့ရမှာဖြစ်ပါတယ်။ဒီကျွန်တော်တို့ရဲ့ video တွေက gallery ထဲမှာ save လို့ရမှာမဟုတ်ပါဘူး။အဲ့တော့ channel setting လေးတွေကိုကိုယ်စိတ်ကြိုက်ချင်ပြီဆိုလို့ရှိရင်အဓိကလုပ်ရမှာကတော့ဒီညာဘက်အပေါ်တောင်းမှာရှိတဲ့ magic cloud လေးကိုနှိပ်ပြီးတော့ save လုပ်ရမှာဖြစ်ပါတယ်။ဒါလေးကိုနှိပ်လိုက်မယ်။နှိပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ခုနကတော့ restrict saving content ကိုဝင်ထားမယ်ဆိုလို့ရှိရင်ဒီ channel တိုင်းမှာဆိုလို့ရှိရင်ခုနကတော့ private ဆိုပြီးပြတယ်ပေါ့နော်။အဲ့ဒါလေးကိုဝင်ထားတဲ့အတွက်ဒီမှာဆိုလို့ရှိရင် private restricted ဆိုပြီးတော့ပြနေမှာဖြစ်ပါတယ်။နောက်တစ်ခုကတော့အောက်မှာဆိုလို့ရှိရင် discussion ဆိုပြီးတော့ရှိရဖြစ်ပါတယ်။ဒီ discussion လေးကိုဝင်ကြည့်လိုက်မယ်။ဒီကဘာလုပ်တဲ့ရသလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ channel မှာ comment box အနေနဲ့ဖွင့်ထားခြင်းနဲ့ကိုယ့်ရဲ့ subscriber တွေကို comment အနေနဲ့မန်ခွင့်ပြုခြင်းနဲ့ဆိုလို့ရှိရင်ဒီထဲမှာလာပြီးတော့ comment box လေးကိုဖွင့်လို့ရမှာဖြစ်ပါတယ်တကယ်လို့ကိုက comment box ဖွင့်ခြင်းနဲ့ဆိုလို့ရှိရင် create a new group ဆိုပြီးနှိပ်လိုက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပေးခြင်းတဲ့ name လေးတစ်ခုပေးလိုက်ပါတော့ကျွန်တော်နောက်မှာ comment ဆိုပြီးထည့်လိုက်ပြီးရမှန်ခြင်းလေးနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့တင်လိုက်တဲ့ post တိုင်းအောက်မှာကျွန်တော်တို့ရဲ့ subscriber တွေက comment ပေးလို့ရမှာဖြစ်ပါတယ်။နောက်အောက်မှာရှိရတော့ appearance ပဲဖြစ်ပါတယ်။ဒီထက်ဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့စာပို့တဲ့ချက်ပုံစံတွေအကြောင်းတွေတင်းတွေကိုဒီထက်မှာဝင်ပြီးတော့ change လုပ်ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပြန်ထွက်လိုက်မယ်နော်။နောက်အောက်မှာရှိရတော့ sign message ပဲ။ဒါကတော့ကျွန်တော်အသုံးနဲ့ရဖြစ်တော့တိတ်မပြောတော့အောက်မှာဆိုလို့ရှိရင် reaction ရှိရပါတော့။ reaction မှာဆိုလို့ရှိရင်ကိုယ့်ရဲ့ subscriber တွေကကိုတင်တဲ့ post တွေကို reaction ပေးလို့ရအောင်ဒီမှာ enable reaction ဆိုတာလေးကိုဖွင့်ထားပေးဖို့လိုပါတယ်။တကယ်လို့ reaction ပေးတာတွေကိုပိတ်ထားခြင်းနဲ့ဆိုလို့ရှိရင်ဒါလေးကိုပိတ်ထားလိုက်ပါအဲ့တော့ကျွန်တော်ပြန်ထွက်လိုက်မယ်။နောက်တစ်ခုကတော့ administrator ပါ။ administrator ကတော့ကျွန်တော်ခုနပြောပြီဆိုတော့မပြောတော့ဘူးနော်။အောက်မှာရှိရတော့ subscriber ဖြစ်ပါတယ်။ subscriber ကတော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားတဲ့သူတွေကိုဒီထက်ကနေတော့ကြည့်လို့ရမှာဖြစ်ပါတယ်။ပြီးတော့ဒီထက်ကနေပြီးတော့ကျွန်တော်တို့ရဲ့ subscriber တွေထဲမှာကျွန်တော်တို့ remove လုပ်ချင်တဲ့သူတွေကိုဒီ subscriber feature တွေကနေတော့ပြီးတော့ remove လုပ်လို့ရတယ်။နောက်တစ်ခုကတော့ invite link ဖြစ်ပါတယ် invite link ကတော့ကျွန်တော်တို့ခုန channel tag ထဲကနေပြီးတော့ invite link ကိုယူလို့ရတယ်လို့ဒီကနေလည်း invite link ကိုယူလို့ရမှာဖြစ်ပါတယ်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ request link အနေနဲ့ပို့ခြင်းနဲ့ဆိုလို့ရှိရင်ဒီအောက်က link လေးကို copy ယူပြီးပို့လိုက်ပါတော့ဒီလိုမှမဟုတ်လူတိုင်း join နေတဲ့ link အနေနဲ့ပို့ခြင်းနဲ့ဆိုလို့ရှိရင်ဒီအပေါ်မှာရှိတဲ့ link လေးကို copy ယူပြီးပို့လို့ရပါတယ်ပြောပြန်ထွက်လိုက်မယ်။အောက်မှာဆိုလို့ရှိရင် remove user ဖြစ်ပါတယ်။ remove user ကတော့ကျွန်တော်တို့ရဲ့ channel ကို large join တဲ့သူတွေတွေကမှကျွန်တော်တို့ remove လုပ်ထားတဲ့သူတွေကိုဒီ remove user ထဲမှာပြန်ကြည့်လို့ရမှာဖြစ်ပါတယ်။နောက်တစ် feature တစ်ခုကတော့ statistic ပဲဖြစ်ပါတယ်။ဒီထက်ကိုနှိပ်ပြီးတော့ကျွန်တော်ဝင်လိုက်မယ်။ဝင်လိုက်တဲ့ခါမှာသူကဘာတွေကြည့်လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့ channel ရဲ့ overview ပေါ့နော်။အကုန်လုံးကိုကြည့်လို့ရတယ်။ပြီးတော့ follower အရေအတွက်ဘယ်လောက်ရှိလာပြီလဲ၊ဘယ်လောက်တိုးလာပြီလဲ၊သူက percentage တွေနေလဲတွက်ပြီးတယ်ပေါ့နော်။ပြီးရင်တော့ကျွန်တော်တို့ channel မှာတင်လိုက်တဲ့ video တွေ content တွေကိုကြည့်တဲ့ view တွေရဲ့ percentage ကိုလည်းဒီမှာဖော်ပြပေးတယ်ပေါ့နော်။နောက်အောက်မှာဆိုလို့ရှိရင်
ကျွန်တော်တို့ channel ရဲ့ group ဖြစ်တဲ့အတိုင်းတာကိုဒီမှာ grad အနေနဲ့မြင်တွေ့ရမယ်။နောက်တစ်ခုကကျွန်တော်တို့ channel ရဲ့ဒီ follower function မှန်းသူက grad အနေနဲ့ပြပေးတာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်ပြီးရင်တော့ပြန်ထွက်လိုက်မယ်နော်။နောက်အောက်မှာရှိတာ recent action ဖြစ်ပါတယ်။ recent action ကတော့ကျွန်တော်တို့ channel မှာမကြသေးမီကလုပ်ခဲ့တဲ့ action တွေကိုသူကဒီမှာပြပေးထားမှာဖြစ်ပါတယ်။ဥပမာအနေနဲ့ကျွန်တော်ကဒီကိုယ့်ရဲ့ channel name ကိုချိန်လိုက်တယ်ဆိုလို့ရှိရင်ဒီ recent action ထဲမှာပုံမယ်ပေါ့နော်။ကျွန်တော်တို့ link တွေဖန်တီးခဲ့ရတယ်ကျွန်တော်မကြသေးမီကလုပ်ခဲ့တဲ့ action တွေအားလုံးကိုဒီမှာပြပေးမှာဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ရဲ့ channel ကိုဖြတ်ချင်တဲ့ delete လုပ်ချင်တဲ့ဆိုလို့ရှိရင်ဒီ delete channel ကိုနှိပ်ပြီးတော့ဖြတ်လို့ရမှာဖြစ်ပါတယ်။အဓိကတော့ကျွန်တော်တို့ channel ရဲ့ setting တွေချိန်ပြီးပြီးကိုယ်စိတ်ကြိုက်လုပ်ပြီးဆိုလို့ရှိရင်အပေါ်မှာရှိတဲ့ဒီအမှန်ကျစ်ခလုတ်လေးကိုနှိပ်ပေးဖို့ပေါ့နော်။ဒါလေးကိုနှိမ့်မှသာလေကျွန်တော်တို့လုပ်ခဲ့တဲ့ setting တွေကဒီမှာ save တော်မှာဖြစ်ပါတယ်။ဒါလို့ဆိုလို့ရှင်ကိုယ့်ရဲ့လုပ်ငန်းအသုံးချဖို့အတွက် Telegram channel တစ်ခုရဲ့ setting တွေအကြောင်းကိုနားလည်လောက်ပြီးတင်ပါတယ်။အဲ့တော့ထုံးစံတိုင်းပဲနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်။